င်ကြားမှုသင်ယူမှုပုံစံတွေပြောင်းလဲထားတဲ့2019-2018ပညာသင်နှစ်ကိုဒီကနေ့ဇွန်လ1ရက်နေ့မှာစတင်ပြီဖြစ်ပြီးနိုင်ငံတော်ဝန်ရှိအခြေခံပညာကျောင်းတွေအားလုံးစတင်ဖွင့်လှစ်သင်ကြားနေပြီဖြစ်ပါတယ်။အခုနှစ်ပညာသင်နှစ်မှာပထမရင်းသင်ယူညွှန်းနဲ့အသစ်ပြောင်းလဲသင်ကြားမှာဖြစ်တဲ့အပြင်ယခုပညာသင်နှစ်ကစတင်ကရန်ကုန်တိုင်းဒေသကြီးအတွင်းမှာအခြေခံပညာကျောင်းသူကျောင်းသားတွေကိုတော်တင်ညံအစစ်သတ်မှတ်ပြီးအတန်းခွဲခြားမှုမရှိတော့ပဲကျောင်းသားဥယျာဉ်အပေါ်မူတည်ကမျှတအောင်အချိုးကျထားရှိပြီးသင်ကြားသွားမှာဖြစ်တယ်လို့လည်းသိရပါဗျ။ဒီလိုလှုပ်ဆောင်ခဲ့တဲ့အပေါ်ကျောင်းသားမိဘအချို့ကတော့သူတို့ရဲ့အမြင်တွေကိုအခုလိုပဲပြောပါဗျ။ကလေးတွေအတွက်ကဟိုဒီလိုပေါ်တော်တဲ့လူကညံ့တဲ့ကလေးရောနေတဲ့အတွက်ဘယ်လိုခေါ်မလဲ။ဟိုညံ့တဲ့ကလေးကလည်းဒီတော်တဲ့လူရှိတဲ့အတွက်သူတို့ပိုကြိုးစားချင်တာပေါ့နော်။အညံ့အညံ့ကြီးပဲဆိုသူတို့ကပိုကြီးညံ့သွားဖို့ပိုများတာပေါ့နော်။ကောင်းပါတယ်ဒီလိုလောက်တာလည်းကောင်းပါတယ်ခါလီကြရီတော့လိုက်နိုင်တယ်ခါလီကြရီတော့ဟိုအဆင်မပြေဘူးပေါ့အဆင်မပြေကြတာဟိုစားရီလေအမကြက်မိတဲ့ဟာကြရီလေနောက်ကြကြံခဲ့ပြီရောအကုန်လုံးဟိုတော်တဲ့တငယ်ချင်းတွေကကိုစားမလိုက်နိုင်တဲ့အချိန်ကြရီအကုန်လုံးဝိုင်းကြက်ပြီအဆီအမတွေကကြတော့အချိန်မိုးတွေပါခေါ်ပြီလေအကုန်လုံးအတငယ်ချင်းတွေအကုန်လုံးစုပြီးစားရီအများကြီးကြက်ခိုင်းနေဒါအပြင်နိုဝင်ဘာရင်ကျောင်းသားတွေတင်ယူရမယ့်ဘာသာရွယ်တွေရွေးချယ်ရမှာလဲကျောင်းစာဖွင့်တဲ့ဇွန်လပထမလဝက်ကိုဘာသာရဲ့အားလုံးကိုတင်ယူစေက၎င်းတို့ရဲ့စိတ်ပါဝင်စားမှုအပေါ်မူတည်ကဘာသာရွယ်တွေကိုရွေးချယ်စေမယ်လို့သိရပါတယ်။ဒီအစီအစဉ်နဲ့ပတ်သက်လို့နိုဝင်ဘာရင်ကျောင်းသားဖခင်တဦးနဲ့နိုဝင်ဘာရင်ကျောင်းသားတဦးကတော့အခုလိုပဲပြောပါတယ်။ကျွန်တော်အဲ့ဒါကိုပို့ပြီးသဘောကျခါမှာဆိုခလေးလိုက်နိုင်မလိုက်နိုင်ဘူးနော်။တလောက်လောက်သူ့ရဲ့အချိန်နဲ့သူတိတ်သွားလို့ရှိရင်သူဘာလို့ယူတဲ့လဲဆိုတော့သူဆုံးဖြတ်ပါရဲ့မိဘလည်းဒါဆိုလုံးတဲ့နေဆိုတော့ကြောင်းသူဆုံးဖြတ်ခွင့်ပေးတဲ့အတွက်တော့အများကြီးကောင်းတော့မလို့မြင်ပါတယ်ခင်ဟောပေါ့နော်ဟိုအစတင်းပြီးမှပဲဆုံးဖြတ်မှာဘာဖြစ်လဲဆိုတော့ဟိုအစလေးတွေကဆုံးဖြတ်ရင်ကိုမလိုက်နိုင်တဲ့ဘာသာဆိုရင်လေဟိုမလိုက်နိုင်မှာမစိုးလို့အဲအကြောင်းမို့ကိုတင်းပြီးမှတေချာလိုက်နိုင်တဲ့ဘာသာတွေကိုယူဖို့ဆုံးဖြတ်သားမှာပါမီလာ31ရက်နေ့မှာကျောင်းအပ်နယ်ရေးသဘက်ပြီးဆုံးသွားပြီဖြစ်ပေမဲ့ရန်ကုန်တိုင်းဒေသကြီးအတွင်းမှာတော့ဇွန်လဒုတိယပတ်အထိကျောင်းအပ်လက်ခံသွားမှာဖြစ်ပြီးကျောင်းလာရောက်အပ်နယ်ခြင်းမရှိတဲ့ကျောင်းသားတွေကိုလည်းဆရာမတွေကအိမ်နာရရောက်လိုက်လံတိုက်တွန်းသွားမယ်လို့ကြီးမြင့်နိုင်မျိုးနဲ့အမှတ်3အခြေခံပညာအထက်တန်းကျောင်းရဲ့ကျောင်းဆရာမကြီးဒေါ်ရှုအင်ကအခုလိုပဲပြောပါတယ်ကျမတို့ကကျန်တဲ့ကလေးတွေအချို့ရှိပါတယ်ရှိတာကိုကျမတို့ကတစ်ရက်နဲ့ရက်မှာပေါ့နော်အထက်မှဆရာမတွေကိုဒီရင်ပုတ်ခိုင်းတဲ့ရုံငန်းကိုဘယ်သူပြထွက်သွားပြီလဲပြမအပ်ဘူးလဲဒီမှာတော့တပတ်လောက်နေတော့အတမိုင်တွေကိုအချောင်းမအပ်လဲဆိုတာကိုရောက်ွက်ထဲမှာလေမိဘတွေအိမ်ကိုလိုက်ပြီးတော့မေးကြည့်ပါတယ်ဒီမှာတော့ကတော့ဘယ်လိုကြောင့်အချောင်းမအပ်နိုင်ဘူးလဲမိဘတွေဇီကနေပြီးတော့ပဲဒီမှာဆရာမတွေကဒီမှာသတင်းပြန်ပို့ရပါတယ်အချောင်းချောင်းပေါ့နော်အချောင်းမအပ်နိုင်ဘူးလဲဘာလို့ကချက်ရှိလဲဆိုတာကိုစုံစမ်းပါတယ်ဒီမှာတော့ကလေ2019-2018ပညာသင်နှစ်အတွက်အခြေခံပညာကျောင်းသားကျောင်းသူတွေကျောင်းအပ်နှံချိန်ပေါင်း KG တန်းနဲ့မူလာရန်ကျောင်းသားကျောင်းသူတွေအတွက်တနိုင်ငံလုံးအတိုင်းအတာနဲ့ကျောင်းဝတ်စုံ5သန်းကျော်ကိုအခမဲ့ထောက်ပံ့ခဲ့ပြီးကျောင်းအပ်နှံတဲ့အခြေခံပညာကျောင်းသူကျောင်းသားတိုင်းကိုမြည်သည့်အခကြေးငွေမှအောက်ခံခြင်းမရှိဘူးလို့လည်းပညာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ပညာရေးဝန်ကြီးဌာနအနေနဲ့လည်းငွေကြေးလက်ဆောင်ပစ္စည်းပေးရခြင်းမှမပြုကြရင်ကျောင်းသားမိဘတွေကိုမြစ်တာရက်ခံချက်ထုတ်ပြန်ခဲ့ပြီးအခကြေးငွေကောက်ခံခြင်းဒဇိုးလက်ဆောင်လက်ခံခြင်းတွေကိုမပြုလုပ်ရင်ပညာရေးဝန်ကြီးဌာနလက်အောက်ရှိဆရာမတွေနဲ့အမှုတန်းအရာတန်းတွေကိုတည်ရှိလိုက်နာကြဖို့ကြေညာချက်ကိုမေလအတွင်းထုတ်ပြန်ထားခဲ့ပါတယ်2019-2018ပညာသင်နှစ်အတွက်ရန်ကုန်တိုင်းဒေသကြီးအတွင်းမှာဇွန်လ1ရက်နေ့ထိကျောင်းအပ်နှံမှုအနေနဲ့ KG တန်း9,596 ဦးမူလရန်45,912 ဦးအလဲတန်း33,200 ဦးအထက်တန်း13,226 ဦးရှိကြတယ်လို့ရန်ကုန်တိုင်းဒေသကြီးပညာရေးမှူးရုံးရဲ့စာရင်းများအရသိရပါဗျာ